ကာရုပ္ပကညာယုံနာနမခန္ဓာ၅ပါးယုံနာနမနဲ့ခန္ဓာ၅ပါးမမုန်းမဖြစ်လွတ်လူရှိသောညာဒီသင်္ခါရုပ္ပကညာသင်္ခါရယုံနာနမခန္ဓာ၅ပါးသင်္ခါရတရားဥပ္ပခါကမမုန်းမဖြစ်လွတ်လူရှိမှုပေါင်းလိုက်တဲ့သင်္ခါရုပ္ပခါယုံနာနမခန္ဓာ၅ပါးမမုန်းမဖြစ်လွတ်လူရှိသောညာဒါဥဒိပိမှုတဲ့ခေါ်ဒီညာမမြင်ရင်တော့အတ္တိနဝအတ္တမိယေနဝငါကိုဟူသောအတ္တဝါဒဇွဲခြင်း၎င်းငါပဲဥစ္စာပစ္စည်းဟူသောအနေအချင်း၎င်းနိမ့်တဲ့မဲ့မောမောနဲ့တွဲလာယုံကြည်တဲ့ဒါကြောင့်လေတဘောပြီးတဘောဆက်ကထူခန္ဓာ၅ပါးမရအောင်ကြိုးစားအားထုတ်အလုံးလုံးခန္ဓာ၅ပါးရက်ကြောင်းပြတ်ကြောင်းဆိုတဲ့တရားတော့ဘယ်ခါမှအမထုံးဒါပြီးလို့ဒီခန္ဓာ၅ပါးပေါ်မှာအထင်လွဲမြင်လွဲနဲ့အတ္တနာဝဟူသောပုရိယအတ္တမိယေနာဝဟူသောပုရိယခန္ဓာ၅ပါးပေါ်အထင်လွဲအမြင်အချင်းလွဲခြင်းနဲ့လွဲမှားခြင်းနဲ့မှားတာဒီအလွဲအမှားကြီးဘယ်ခါမှသင်္ကြန်တန်ရှင်းမလဲဆိုတော့အခုလိုပဲယုတ်ဓမ္မနာဓမ္မခန္ဓာ၅ပါးဒါယုတ်ပဲဒါနာပဲဒါခန္ဓာပဲဒါအာရဏဒါတတ်ပဲလို့ကြက်သားပိုင်းလုံးချာနားလည်လာတဲ့အခါကျတော့သို့သောတဏှာစိတ်ဆွဲထားတဲ့အတ္တဝါဒလည်းပြုတ်တဏှာစိတ်ဆွဲထားတဲ့အတ္တနိယဝါဒလည်းပြုတ်ဒီလိုမှပြုတ်နိုင်တယ်ဒီယုတ်ဓမ္မနာဓမ္မခန္ဓာ၅ပါးဘုရားစကားပရမတ္တဘောကိုနည်းနည်းလေးမှမသိဘူးမကြဘူးမလေ့လာဘူးခဲ့တော့ဒီအတ္တဝါဒအတ္တနိယဝါဒဆိုတဲ့ဝါဒဆွဲကြီးဟာဒီတော့ခါမှစိတ်ထဲကမစွန့်ခွာအောင်မပေတတ်နိုင်တဲ့ကာလပတ်လုံးမစွန့်ခွာနိုင်တဲ့ကာလပတ်လုံးဒီတော့မှလည်းမညာပူညာရမှာပေါ့မညာပူညာမရလဲတန်ត្រာကလဲမဆုံးအမြဲပြတရကြလဲဒါရယုဒ္ဓမနနာခန္ဓာ၅ပါးဘုဒ္ဓနာဇံဒီရန်ဆိုသူပဲအာဟုတိခံပြီးတော့ပေပအနွမ်းနဲ့ခံလို့ညစဉ်ညရနေစဉ်ရဲတဲ့သင်္နမပြတ်မကွက်တက်လာတော့ရုပ်ကြောင့်လည်းကောင်းကောင်းကြီးပြီးလို့ယူပါပရိစ္ဆေဒညာနာကြောင့်လည်းကောင်းကောင်းကြီးပြီးလို့နာမပရိစ္ဆေဒညာယုံနာတစ်ပါးပေါက်စားပြီးခန္ဓာ၅ရာဖြစ်နေပါလားလို့ပိုက်ချထင်သိလာတဲ့နာမရူပပရိစ္ဆေဒညာဒါရမကတို့ထိုယုံနာတစ်ပါးခန္ဓာ၅ပါးတို့အကြောင်းမဲ့တက်တာဖြစ်တာမဟုတ်ဘူးအကြောင်းအလျော်စွာဖြစ်လာတာထိုဖြစ်လာတော့အကြောင်းရင်းဒီပလီပါလေဒီကိစ္စရှိပြီးစားပညာကြားရလို့တဘာဝအားဖြင့်ထိုအကြောင်းရင်းတရားကြီးသိသိနိုင်လာတဲ့သိစီယပရိက္ခညာဒီညာတွေရရဲ့ဒီညာတွေကြကြနာကနားလေလို့တဏှာလုံးကလွဲနေလွဲမှားနေမှားလို့ကျိုးမဲ့ယုံကြည်လာတော့အတ္တဝါဒအတ္တနိယဝါဒတွန့်နိုင်ကျင်နိုင်တယ်ဟုတ်လားမှန်ပါရဲ့ဒါပြင်တဲ့ကြည့်ပြီးလို့ပြန်ပြီးတော့အထူးပြင်ရှိရဒါလည်းတရားယုံကြည်ဖြစ်နေတဲ့လူချင်းချင်းမဲ့မောမောနဲ့လိုက်လာတဲ့ပုဂ္ဂိုလ်များမှလိုက်ကြရလို့ရလိုက်ရတဲ့ပုဂ္ဂိုလ်များမှလည်းကြည့်ပြီးလို့ပြန်တင်တတ်ဒီလိုမှမဟုတ်တဲ့တော်ဤရောဤဝိจิတန်ကြီးဆိုတဲ့အနေအချင်းလိုက်တော့လေဒီတိုင်းရတော့လေဒီတိုင်းတော်ဤရောဤဒီလိုပုဂ္ဂိုလ်မျိုးကြတော့တရားကြည့်ပြီးလည်းမခဲသင်္နာကြည့်ပြီးလည်းမမြင်ဒီလိုဖြစ်တဲ့ဒါကြီးလို့ကိုယ်မှအမျက်မထွက်ခဲ့ဒါအမျက်ထွက်တဲ့ပုဂ္ဂိုလ်များအဖို့ကြတော့ကြည့်ကြည့်လို့မဆုံးပါဘူးဒီလေအမြဲပြကျင်းချင်းရှင်းနဲ့ကြီးသားဘမန္တကဖြစ်ဒါကြီးလို့တကြိမ်တစ်ခါမှမကြဘူးမနာဘူးတဲ့မသိဘူးတဲ့အသိဘူးတွေနာရကြရကြည့်ရတယ်မှတ်ရတယ်ဒါရလားတန္တရာကြီးတွေငါတို့ထောက်အတရားရသွားတယ်ဆိုတဲ့အနေအရဝမ်းတာလို့မဆုံးအယုံဆုံးကြဲတာဆိုအပယ်လေးကတခါပိတ်ပြီးတယ်ဆိုတဲ့ကျေးဇူးကိုရပြလို့မဆုံးနိုင်တရားရဲ့ဂုဏ်ကျေးဇူးထူးရပြီလေဒီတရားနဲ့တွေ့လို့ဒီသာသနာနဲ့တွေ့လို့ငါတို့မှာအနာဂတ်တွေးကြည့်မယ်ဆိုလို့ရှိရင်တွေးလို့ကြာအကြောင်းမရှိအပယ်လေးကတစ်ခုမျိုးနဲ့ကြာအောင်မယ်ဆိုရက်အချိန်မောင်းကပြင်ချပင်ချမရေမတွက်နိုင်အောင်တွားအောင်အဲဒီလိုအပယ်ဝိတုကကြီးများလုံးလုံးကြီးကျင်းကျင်းတော့ယတိပြအပြင်စက်တက်ပြီးပြေးလိုက်တယ်ကျေတင်ပြေးလိုက်တယ်ဆိုတဲ့တရားကျေးဇူးကတင်လို့ဆုံးကြအကြောင်းမရှိရှိတယ်မမရှိပါဘူးဒါသိတဲ့လူကခုနပြောတဲ့ဘာသာလောဝိจิတကြီးဆိုတဲ့
အနေပုဂ္ဂိုလ်ကြတော့တရားကြည့်ကြည့်လည်းမသိဘာလို့မသိကိုယ်လည်းပဲရလာတဲ့အရာကလည်းထူးကြတာလည်းမဟုတ်တော့သိမှာမဟုတ်ဘူးဒါကြောင့်ဒီနေ့ကမိသားကနေပြီးတော့ပြီးခံပြီးတော့နေစဉ်ရဲ့ဆက်အာဝိပိကရဲ့တက်လာကြတဲ့ပုဂ္ဂိုလ်များအခုသင်္ခါရိပ္ပစညာစကားမှာအဲ့ဒါလမ်းကုန်ပြီးမဲ့ဝင်တော့လာကုန်ပြီဆိုမှဝိပဿနာအလုတ်ကပြန်ဟုတ်တယ်နာဂามဝိပဿနာဒီတရားရောက်ဒါလမ်းဆုံးမဲ့သင်္ခါရိပ္ပစညာပြီးဝိပဿနာနယ်ကပြန်လမ်းဆုံးဤဒါရတဲ့ပြေးပြီးတော့မုံမြတ်တဲ့ဝိပဿနာအလုတ်ကောင်းပြီဆိုတော့ဝိပဿနာအလုတ်မဲ့နဲ့ဖိုးနဲ့အနိကဆုံးဆိုတော့ဝိပဿနာအလုတ်ငါတို့ကြိုးစားအထုရှင်လို့ရှာအောင်တယ်ဆိုရင်တပါကနာလို့လဲရှာသုံးကြတဲ့ဘုံလဲရှာဘယ်တော့မရှိဒါလို့လမ်းဆုံးပြီပေါ့သမထနာညာအစသင်္ခါရိပ္ပကညာအထိညာစဉ်ပထမရပါ9ပါးရှိသွားတယ်နောက်တစ်ခါအနိလောမညာထည့်လိုက်တော့ဘယ်လောက်ရှိ10ပါးဝေ10ပါးအဲ့ဒါဝိပဿနာညာ10ပါးဆိုတာမှတ်တချို့ရတယ်လေဒီနေရာညာစဉ်10ပါးညာစဉ်10ပါးတယ်မပြောပဲညာစဉ်16ပါးညာစဉ်16ပါးနဲ့ဒီလိုလည်းပြောကြညာစဉ်16ပါးဆိုတော့တို့တင်နိုင်ကြီးကညာစဉ်10ပါးမူထားပြီးပြနေတော့ညာစဉ်16ပါးဆိုတော့တချို့ကနားလေတော့ဒီကကတော့ညာစဉ်16ပါးဟိုနေရာဒီနေရာကညာစဉ်16ပါးခေါ်တယ်တို့တင်နိုင်က10ပါးခေါ်တာတော့တို့6ပါးတော့ရော့နေပါလားလို့သူတို့မှတ်လို့ပါဠိကတွေ့ဒီညာစဉ်10ပါးကအတိကအချက်လို့ညာစဉ်10ပါးချပြထားတာလာမဲ့အနုလောမဉာဏ်ဝင်လာတော့ပေါ်လာလို့အနုလောမဉာဏ်လို့ကုတ္တရကူဉာဏ်လို့ပါဝင်လာလို့လက်လာလို့ဒီတော့အလုံး12ပါးမဲ့ဉာဏ်နဲ့73ပါးပူဉာဏ်နဲ့14ပါးဟုတ်လားမှန်ပါရဲ့ဆရာပြီးတော့တို့ဒီ14ပါးထဲမှာတို့ပထမသင်ကြားလာတဲ့နာမရူပပရိစ္ဆေဒဉာဏ်တဲ့15ပါးလို့လား15ပါးဆရာသိစရာပရိစ္ဆေဒဉာဏ်တဲ့16ပါးလို့16ပါးဟေးအဲ့ဒီ16ပါးကိုစကားပြောညာရဲ့16ပါးညာရဲ့16ပါးဒီတော့နားလေလူများကတို့တင်နာကပြတဲ့ညာစဉ်ကပြင်းရတယ်6ပါးတော့နဲနေပါလားဒီမှတ်ပြန်မှတ်မှာကိုနော်မှန်ပါရဲ့ဗျာမမှတ်ပါနဲ့လို့စကားအဆမ်းမသိမြင်လို့လုံးလုံးလျားလျားအားဖြင့်ပွားများအပ်တဲ့ညာစဉ်10ပါးကိုဒါအဓိကထားပြကို6ပါးကလည်းပါဠိရဖြစ်ပါလိမ့်မယ်လို့နော်မှန်ပါရဲ့ဗျာနာဝိကပရိစ္ဆေဒဉာဏ်ပါရုပ်လားပါရပါဗျာရရပြီပြီနာဝိနမပေါက်ကပြီးဖြစ်နေတဲ့ခန္ဓာ၅ပါးအကြောင်းပြတာနာဝိကပရိစ္ဆေဒဉာဏ်ခေါ်တယ်ဒါဒုလိများကကြည်မြဲမြဲကြီးနဲ့ရတယ်ပြီးပါပြီနော်မှန်ပါရဲ့ဗျာဒီရကညာကျတက်တဲ့အချိန်မှသာနားတာပါဟုတ်တယ်မလဲဟုတ်တာပါရကြမလဲရတာပါနားလို့ကြမလဲလဲတာပါဒီချိန်တစ်ခါနားအောင်နဲ့တို့တင်နာက၎င်းယုံနာနမခန္ဓာ၅ပါးတို့အဖြစ်အပျက်ကိုဓမ္မဝကြကြနဲ့နားလေအောင်သင်ကြားတတ်တော့လိမ္မာလာတော့နာပရိကပရိစ္ဆေဒဉာဏ်ပါပြီးသားဟုတ်လားမှန်ပါရဲ့ဗျာတို့ယုံနာနမခန္ဓာ၅ပါးတို့ဖြစ်လာတော့အကြောင်းရင်းကိုသိသိတယ်ဆိုတော့ပြည့်စုံပရိစ္ဆေဒဉာဏ်ထုံးလို့ကြည်ရေလို့နောက်မွေကပတ်ခံတဲ့ပြည့်ရဲ့ကြီးတာနှညာနေလားနှညာပါဗျာအခုပြနေတဲ့ဝိပဿနာညာဆရာတဲ့12ပါးနေလား12ပါးပါဗျာခုအနုလောမညာရှင်ဝင်လိုက်တော့မဟုတ်ကြီးလည်းဝင်လိုက်တော့ကုသရကူညာပါမယ်မဲ့ညာပါမယ်ဖူညာပါမယ်ပိဿကနာညာပါမယ်နော်မှန်ပါရဲ့ဗျာလေးညာနေလားလေးညာပါဗျာအဲ့ဒီလေးညာကအားထုတ်ရတဲ့ညာမဟုတ်နော်မှန်ပါရဲ့ဗျာမဲ့ဝင်စေခဏမဲ့ကြီးရဲ့ပြည့်ဝင်လာတဲ့ညာရှင်၄ပါးကိုနော်မှန်ပါရဲ့ဗျာဒါရီပါမှာထည့်ပြီးတော့အကျေတူပြောနေရမလို့ညာရဲ့16ပါးတက်လာလို့ညာရဲ့16ပါးဟောလို့ဟောတဲ့ညာမှာဟောရတယ်ပြောတဲ့ညာမှာပြောရတယ်ပြင်တဲ့ညာမှာပြင်ရဒီနောက်ဆုံးညာ၄ပါးကပြင်ကြနေကြမလို့လက်ပတ်သွားတဲ့အချိန်မှာမဲ့ကြီးကအလိုလိုဝင်သွားတဲ့ညာရှင်၄ပါးကိုနားလားဗျာဟောတဲ့ညာရဲ့တစ်ဆက်ပါးလို့လားတစ်ဆက်ပါးပါဗျာအဲ့ဒါဒီကလည်းမှတ်ဒီတော့ဝိပဿနာနယ်မှာဖြစ်ရဲ့အခုသင်္ခါရိပ္ပက9နံပါတ်ဆိုတဲ့ညာဟာပွားများအထုတ်တဲ့အလုံးလို့ရတဲ့ညာနဲ့မှပြင်နောက်ဆုံးညာဆိုတော့မှတ်သင်္ခါရိပ္ပကညာပြီးရဲ့လက်ဝင်ဖူရောက်ဆိုတဲ့အနုလောမညာကောက်တော့မယ်ဟုတ်လားမှန်ပါရဲ့ဗျာဒီတော့သင်္ခါရိပ္ပကညာအလုံးလို့ရတဲ့ညာမှာနောက်ဆုံးညာလို့လားနောက်ဆုံးညာပါဗျာဒီကျေးဇူးမျိုးပွားများအထုတ်အလုံးလို့လုပ်ပြီးဆိုမှပြင်မဲ့ညာဖူညာရရောတဲ့ဒီလိုမဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါဝိပဿနာနယ်မှာဖြစ်၎င်းသင်္ခါရိပ္ပကညာမြင်ရတာတက်ရတာလိမ္မာရတာပြီးကျွမ်းရတာတဲ့ဒီမူလွန်ပြီးလက်နဲ့အနည်းဆုံးဖူနဲ့အနည်းဆုံးဆိုတဲ့ဝိပဿနာတရားအထုတ်ကြမှာတဲ့ကိုရှားကြည့်ဘာလို့ရှိ
လူပဲရှိနော်မှန်ပါရဲ့ဆရာဘာလို့လူပဲရှိပြီးပြီးလက်မဟုတ်လားလက်ပါရဲ့ဒီအနုလမညာဆိုတော့တရားဟုတ်ပါဘူးအနုလမဆိုတာအနုလမညာဆိုတာမဝိတိမေဇမဝိတိကြတဲ့ညာအနုလမညာခေါ်ပါလေဆယ်နံပါတ်နားရလားနားရပါဗျာမှတ်တယ်မှတ်ဒီတော့ဒီသင်္ခါရိပ္ပကညာလည်းပဲတို့နောက်ဆုံးညာကပြခဲ့ပြီးဒီလက်ကလည်းပတ်ခဲ့ပြီဒီနေ့ကျတော့အနုလမညာဝင်ကြစို့ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါလူရလည်းမစုံခုညာအနုလမညာဝင်တဲ့အခါမဝိတိချပြလူရလည်းမစုံအဲ့ဒါမစုံတဲ့လူကြီးကြည့်လိုက်တော့မိုးလည်းမရွာဘူးဒီနေ့မနေ့ကမစုံဘူးဆိုတော့မိုးရလို့ပေါ်ထားတာတော့နော်မှန်ပါရဲ့ဗျာဒီလူဆုံးဆိုတော့မိုးရွာပဲနဲ့မလာတဲ့နေရာထောက်တော့အဲ့ဒါအထောင်သမားတွေပေါ်နော်မှန်ပါရဲ့ဗျာဒါကြောင့်အစခဏကတော့ဝင်လူပြီးတော့တော်ရွယ်ကြလို့နေတာအဲ့ဒါမညာပူညာနိဗ္ဗာန်ကိုဥညာဟောတော်ကြောက်လားအလေတကြီးရဲ့နိဗ္ဗာန်အဆောင်လူကြီးလို့ရတာမဟုတ်ဘူးဆိုတော့ပြောတာဟုတ်လားပြောပါဒီနိဗ္ဗာန်အဆောင်လူကြီးလို့ရတာမဟုတ်ဘူးတဲ့ဒါဥညာဟောတော်အခုလည်းဒီလိုပဲမညာပူညာအဆောင်လူကြီးရတာမဟုတ်အဆောင်သမားကြီးခေါ်တယ်မိုးမှမရွာပဲလူကြီးနဲ့လူကတော့မိုးရွာတဲ့နေ့တောင်အပြေးတော့လာပြီးသင်္ဍာရဖွင့်ပေးတာဟုတ်လားမှန်ပါရဲ့ဗျာအခုမိုးတဲ့နေရာပဲနဲ့မလာတဲ့နေရာဆိုတော့အဲ့ဒါအထောင်သမားခေါ်တော်ကြီးရောကြီးရဲ့ဝိจิตတန်ကြီးပဲဆိုတော့မှတ်တာဒါကြီးလေလို့ဒီလိုအထောင်သမားတွေဒီလိုလို့ခဏညာလူတဲ့လာတဲ့လူများကဒီကမဝိတိချပြလိုက်တဲ့မဝိတိအစင်လေးကိုရအောင်ယူသွားအဲဒီခဏညာမလာတဲ့လူကြီးရှေ့မှာတက်ပြင်ကကြပြေကြတော့ပြောတော့ဟိုကမေးလို့ပြန်ပြောနေပြောဖို့ပြောနေပြီးရင်သင်္ကန်းတော်လာပြောဒီလောက်တောင်ညံလာရတဲ့လူတွေဒါလူချင်းစိတ်ပြင်းနေဆန္ဒတပြင်းနေပြင်းဆိုတာအမှန်သိတာနော်မှန်ပါလားကြာလုံဆုံးညာပြီဒါရလာတဲ့လူတွေတရားတရားထောက်ချလို့အဖြစ်ငါကတော့မပြောပါဘူးပြမှာတယောက်တည်းလာပြမှာလာရဲ့စေတနာတိကထားပြဒါကြောင့်မလာတဲ့လူတွေအပြစ်ကံပေးတဲ့အနေအချင်းပြေကြတော့ပြောလက်ပြန်အားကြတော့ခုညာပဲလိန်ချပြောခဏညာမဲ့ဝင်ပေါ့ကွာသင်္ခါရိပ္ပကညာအပြီးအနုလောမညာဝင်ဆိုတာမဲ့ဝင်သွားတာဟေ့ဟာလားမှန်ပါရဲ့ကြာမဲ့စမဲ့ရှိကြတယ်ဆိုတာညာဒီလိုကိုပြေကြတော့ပြောဘုရားမေးလို့ပဲပြေလို့ကျွန်တော်ဘယ်နဲ့သိကျင်တော့မေးပါလားသင်္နာအပြောရင်နော်မှန်ပါရဲ့ကြာဒါသင်္ခါရိပ္ပကညာပြီးတော့အနုလောမညာတက်ဆိုအဲ့ဒီအနုလောမညာဆိုတဲ့ဆယ်နံပါတ်ညာဟာဘယ်လိုနေသလဲလို့ဒါကိုပဲပြရဟုတ်လားမှန်ပါရဲ့ဆရာကြည့်ဒီကငါအကျဉ်းလေးလျှောက်ပြောတမားကြီးလည်းကောင်းတာသင်္ခါရိပ္ပကညာကြီးကိုတဲ့မိဘကမယောက်ျားကလေးမနေမနာကျေးဇူးပွားများအားထုတ်တော့ယောဂဆိုတာပုဂ္ဂိုလ်ရဲ့ဉာဏ်မှာတဲ့မှန်ပါရဲ့ဆရာကြည့်ယုတ်တရားနံတရားခန္ဓာ၅ပါးသည်တို့နောက်ဆုံးပြသွားတာယုတ်တရားနံတရားခန္ဓာ၅ပါးသည်အနိစ္စအဖြစ်ပဲဒုက္ခအဖြစ်ပဲအနတ္တအဖြစ်ပဲသိရင်လည်းတဲ့ကိုယ်ကသိဒီကလျော်စွာခန္ဓာ၅ပါးပေါ်မှာအနှစ်သာရရှာနေရတော့ဘာမှမရှိသေးလားမရှိပါဘူးဗျာနိစ္စသာရလည်းမရှိပါလားဟာဒုက္ခသာရလည်းမရှိပါလားအတ္တသာရလည်းမရှိပါလားဘယ်ကိုမသိလားကွာသိလားဗျာဒါရဏဆိုတော့မဟုတ်သေးအတ္တိနဝအတ္တနိယနာအတ္တနိယနာဝနာတေဟမမနာတေနာတေမနာတေဟနာတေမမဒီယုံနာဓမ္မခန္ဓာ၅ပါးဆိုတဲ့တရားကြီးဒီငါလည်းမဟုတ်ပါလားယုံနာဓမ္မခန္ဓာ၅ပါးဆိုတဲ့တရားကြီးဒီငါပဲဥစ္စာလည်းမဟုတ်ပါလားလို့သိတော့လားသိလားသိသွားတော့အဲ့ဒီအသိဉာဏ်ကြီးစိုက်ပြီးတဲ့အချိန်မှာဘာဖြစ်တယ်လဲဆိုတော့အရင်တုန်းကလျှမ်းတဲ့ငန်းတဲ့ခင်ခင်မမနှစ်တဲ့ဖြစ်လာတဲ့ငါကူပဲငါပဲဥစ္စာပစ္စည်းပဲလို့ကျွဲလန့်လာတဲ့အတ္တလိယအတ္တဝါဒအတ္တလိယဝါဒကြီးစွန့်လိုက်တယ်လို့နော်မှန်ပါရဲ့ကြာနန္ဒီရာကနှစ်သက်မှုလည်းမရှိဘုံမှုဖြစ်မှုလည်းမရှိဟုတ်လားမှန်ပါရဲ့ကြာလက်ကားပါပဲဘာမှအတိတ်တွေမရှိငါအရင်တော့အဟုတ်မှလို့ဒါကြီးမဲ့မောင်းနဲ့ခန္ဓာ၅ပါးကြီးငါကိုထင်းလို့ငါအထူးတစ်ပြည့်စုံတဲ့နှစ်သက်ပြန်လို့ခန္ဓာ၅ပါးနဲ့လည်းကွာငါသာသမီခေယပြင်းနေအစရှိတဲ့ဗိဒ္ဓအရာဝတ္ထုအစုစုကြီးငါပဲဥစ္စာပစ္စည်းအမြားကြီးငါအာတန်ငန်းနဲ့ဆွဲလန်းတတ်နေတဲ့လို့နေလိုက်တာအခုမြတ်စွာဘုရားမြတ်တရားတော်သေသေးကြွယ်ကျမ်းရကာမနာယကာမ
ဘာမှမရှိမှန်းပြီအတ္တလည်းမရှိအတ္တတရားလည်းမရှိငါလည်းမဟုတ်ငါကိုယ်လည်းမဟုတ်ငါကိုယ်ပိုင်ဥစ္စာလည်းမဟုတ်ဟုတ်မှန်ပါရဲ့ဆရာပြီးတော့ချစ်ချင်းမုန်းချင်းပြေသွားတယ်ချစ်လည်းမချစ်တော့မုန်းလည်းမုန်းတော့လုံးလုံးလေးလေးရှိလိုက်တယ်နော်မှန်ပါရဲ့ဆရာအဲဒီအမြင်လေးကိုကြီးမိဘသမယောက်ျားရဲ့တို့မနေမနာကြေးစားပွားများအားထုတ်အလုံးလုံးနေရင်ကဘယ်လိုဖြစ်လာကြလဲဆိုတော့ဆေနံပါဖြစ်လက်တဲ့အနုလောမညာထိုညာရဲ့အာဝိနပစ္စည်းသွန်းခေါ်ထိုညာရဲ့အာဝိနပစ္စည်းကျေးဇူးပြုတဲ့အရာဆိုပြီးတော့အနုလောမညာပေါ်လာနော်မှန်ပါရဲ့ဆရာပေါ်လာပဲပေါ်လေဘယ်နဲ့ပေါ်လာကြလဲရောဂါကြတဲ့ပုဂ္ဂိုလ်ကဒီလိုပဲဒီယုံနာမှာခန္ဓာ၅ပါးကိုမနေမနာထပ်ပြီးတော့အနိစ္စဒုက္ခအနတ္တခန္ဓာ၅ပါးဒီအနိစ္စပဲဒုက္ခပဲအနတ္တပဲလို့အဲ့ဒါထပ်ပြန်ကြလဲသုံးသပ်ရှင်းရှင်းနေရင်ကနေပြီးတော့ဟိုတို့နောင်နာဝိသုရှင်ကပြောလာတဲ့အတိုင်းမှတ်တာအဲ့ဒီရှင်းရှင်းသုံးသပ်အပြန်များထပ်တဲ့သုံးသပ်နေရင်ကနေပြီးတော့ဘာဖြစ်လဲဒီဘုရားဆန္ဒဘဝစိတ်လေးဖြစ်သွားဒီဘဝဖြစ်နေတဲ့စိတ်ကလေးကိုဘဝလေးလှုပ်တာနော်မှန်ပါရဲ့ကြောင့်ဘဝတစ်ချက်လှုပ်သွားသိကြတော့အဓိကဘဝမပါဘူးဆိုသင်္ကာရိပက္ခညာနဲ့ဆက်ရတာပွားများရနေဝင်လာဟုတ်လားမှန်ပါရဲ့ကြောင့်ဘဝလေးတစ်ချက်လှုပ်ဘုရားကရဏဘဝစိတ်လေးလှုပ်သွားပြီဒါကြီးကိုသိလေဝိပဿနာစိတ်တုတ်ပတ်ကတမန်ပြင်းထန်နေတာတဲ့ယောဂကရပုဂ္ဂိုလ်ကခန္ဓာ၅ပါးပေါ်မှာမမုန်းမရှိလို့လိလိရှိပြီးတဲ့နောက်ပိုင်းမှာဒီခန္ဓာ၅ပါးဒီအမှန်ရှင်စိအနိစ္စအမှန်ရှင်ရဲ့ဒုက္ခအမှန်ရှင်ရဲ့အနတ္တတရားကြီးပါလားလို့မဒီမနာပွားများနေတဲ့ဝိပဿနာအာရုံရဲ့ထိခိုက်မှုကြောင့်ဘဝစိတ်ကလေးတုံ့ဆုတ်သွားလို့ဒါဘဝကဆန္ဒတစ်ချိန်ဖြစ်လိုက်နော်မှန်ပါရဲ့ကြောင့်ဒီလည်းဥပဒေပင်ရှိထုတ်သွားရောဒီထုတ်ကြတော့ဘာပေါ်လဲဆိုတော့ဘွန်ကုပစ္စည်းကတစ်ချိန်ပေါ်လာနော်မှန်ပါရဲ့ကြောင့်အဲ့ဒီဘွန်ကုရှိတာကဘာကောပြတ်ပါဟေးဟုတ်မှမိတာဆိုးကဘုံပြတ်ပါပြီလားပြတ်ပါဒီလိုဖြစ်တော့တာပေါ့နော်မှန်ပါရဲ့ကြောင့်နောက်ဆက်ဘွန်မလာဘူးပေါ့မလာဘူးဟုတ်ကလားမှန်ပါရဲ့ကြောင့်ဘုံကုပစ္စည်းကတစ်ချိန်ဖြစ်နှစ်ချိန်ရှိပါလားနှစ်ချိန်ရှိပါဘုံကုပ္ပိစိရဖြစ်ပြီးတော့ဘဝစိတ်ပြတ်လာပြီတဲ့ပြတ်ကြတာဘာဖြစ်ကြလဲမနောရတာဝေဇန်းစိတ်ဖြစ်လာနော်မှန်ပါရဲ့ဗျာဒီဘက်ကအာရုံစိရမနောရတာမှာထင်တာနော်စိတ်မှာထင်တာမျက်စိမှာထင်တာမဟုတ်နားမှာထင်တာမဟုတ်နှာခေါင်းကြားကိုယ်မှာထင်တာမဟုတ်ဘူးစိတ်ကမှလားထင်တာမနောရတာလားထင်တာမနောရဝေဇန်းစိတ်ကလေးဒီချိန်ဖြစ်ဘုရားကရဏဘုံကုပ္ပိစိရမနောရတာဝေဇန်းနော်မှန်ပါရဲ့ဗျာအာရုံစိတ်ကလေးဖြစ်တယ်တဲ့မနောရဝိဇ္ဇဘာရုံတဲ့ယောဂမှာတဲ့မနောရဝိဇ္ဇဆိုတာဘာရုံတဲ့မနောဒရမှာဆင်းရဲတဲ့စိတ်ကလေးပါဆင်းရဲတော့ဒီယုံနာမှာသင်္ခါရတရားကိုပဲလက္ခဏာဥပမာနဲ့ဆင်းရဲရပါတဲ့နားလားကြာဝိသုကေချပြနေနော်တဝိသုမှာ39လုံးရှိတဲ့စိတ်လေးပေါင်း39လုံးရှိဒါတစ်ခေါက်ခေါ်တာနာမကပိစနာဝိသုတို့နာနာဝိသုရှင်တင်တာတော့အတိုင်းဘာမှမထူဘယ်လောက်ဉာဏ်နဲ့ဆိုတဲ့ပြေချာကြည့်မဲ့ဝင်လာတဲ့အချိန်မှာမဲ့ဝင်လာတဲ့အချိန်လေးကမဲ့ဇွန်မဲ့ဝိသုကြလိုက်ရင်မဲ့စိတ်ဖြစ်သွားပြီးမဲ့ဉာဏ်ပေါ်သွားပြီးမဲ့ကိစ္စပြီးပြီဆိုတဲ့အချက်လေးပြတိမ်နဲ့တိမ်မျိုးတဲ့နဲလဲနဲနဲတဲ့ခလက်ခက်ခဲတဲ့ဒါပြီးတော့ဒုလူကြီးကဝိသုရှင်သင်ပြီးသားဖြစ်နေတော့မှတ်နိုင်တယ်လို့မှတ်နိုင်ပါလိမ့်မယ်ဒီကလည်းပဲတော်တော်ကြီးလည်းပတ်ပတ်ကြည့်အောင်လည်းပြင်ကြပြီးတော့ဒါဒီမဲ့ဝဲပေါ်ဝင်စကားတွေကအကျွမ်းတွေကများလုံးတော့ဘာမှမသိမဲ့ဝင်တယ်ဆိုတော့ဘယ်လိုဝင်မှမသိရဲနဲ့တမက်လေးနှစ်မက်လေးသုံးမက်လေးနဲ့အပြောတွေကသိညာဒါကြည့်ရဆုံးကြတာဟုတ်ပါဘူးကမောက်ကမနဲ့အမောက်မအမှားမှားတွေဖြစ်လုံးလုံးပြောနေရဒါသဘောလေးဒီကြကြီးဘုရားဆန္ဒတစ်ချိန်ကြည့်လိုက်ဘုံလောက်သွားနောက်ရုပ်ဒီဥပနာအာရုံနဲ့တက်လဲလို့ဘုံကုပိစရတစ်ချိန်ကြည့်လိုက်ကြပ်ပါပြီဒီဘုံကြတော့နောက်တက်ဘုံဖြစ်ဘူးတဲ့ဒီဘတစ်ချိန်ကြည့်ပြုတ်ကြတာနောက်ဒီပေါ်လာတယ်မနောရဝဇ္ဇစိပေါ်လာပြီမနောရကအဝဇ္ဇမနောရစိတ်ထဲမှာသင်္ကေတစိတ်ဘုရားတော်ဒီကဘုရားကနာဘုံကုပိစရပိစရဝဇ္ဇဆက်ကူနေဟုတ်ပါနော်မှန်ပါရဲ့ဆရာအခုတော့ပိစရဝဇ္ဇမနောရဝဇ္ဇနော်မှန်ပါရဲ့ဆရာမနောရဝဇ္ဇစိတ်ကြီးကြီးမနောဒရဝဇ္ဇမနောဒရအဝဇ္ဇစိတ်ကမှသင်္ကေတသဘောလေးပေါ်ဘယ်လိုသင်္ကေတတော့ဒီယုတ်တမနာမှာခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးနဲ့သင်္ကေတတာပါတဲ့အာယုကတန်းဝင်လာသင်္ခါရုပ္ပကဉာဏ်ပွားများခြင်းအခအတိုင်းတန်းဝင်လာ
ဒီလက္ခဏာဒီမှာကိုအာရုံကြည့်ရတာအာရုံကြည့်ရလားဆက်တယ်လားနော်မှန်ပါရဲ့ဗျာဒါတော့စိတ်ကလေးတွေတလုံးပြည့်ဒီလိုလာလို့ပါဖြစ်တဲ့စိတ်ကလေးဟာဒါကိုအာရုံကြည့်တယ်ဆိုလို့ရှိရင်ဒီလက္ခဏာ3ပါးကိုအာရုံကြည့်အနိစ္စဒုက္ခအနတ္တဆိုတဲ့ပြည့်စုံကသင်္ခါရဓမ္မယုံနာဓမ္မခန္ဓာ၅ပါးကိုပဲအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ3ပါးနဲ့ပွားများရပါတဲ့ဒါပွားများလာတဲ့အာရုံကြီးခေါ်တယ်ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီစိတ်ကလေးကိုကဘုံကဆလနာတစ်ချိန်ပြည့်ချုပ်သိတော့ဘုံကုပိစေတာတစ်ချိန်ပြည့်ချုပ်သိတော့မနောရဝေဇံတစ်ချိန်ပြည့်ချုပ်ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီမနောရဝေဇံစိတ်လည်းပဲဒီအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ3ပါးအာရုံကြီးရတာဒါပဲအာရုံကြီးဒါဥပဒနာအာရုံခေါ်ဒါမနောဝေဇံစိတ်ကလေးကလည်းဥပတိပင်လို့ခဏငယ်လေးကြီးထုတ်သွားတော့နောက်ဘာပေါ်လာလဲဆိုတော့ပရိကံစိတ်ကလေးပေါ်လာနော်မှန်ပါရဲ့ဗျာပရိကံစိတ်ကလေးအတိအကျကျိုးစားမှာဆိုတော့အမှန်ကမဲ့ဝင်ညာပြီးပြင်ဆင်မှုသဘောလေးပါပဲမဲ့ကတ်လို့နော်မှန်ပါရဲ့ဗျာမဲ့စိတ်ပေါ်လာပြီးမဝတိကြမဲ့ဇောကြကံဒီလေးမဲ့ကိုရမှုအတွက်ပြင်ဆင်တတ်တဲ့စိတ်ကလေးကိုပရိကံစိတ်ခေါ်ပါတယ်ပရိကံစိတ်ဘယ်လုံးရှိပါ၄လုံးပါ၄လုံးအဲ့ဒီပရိကံစိတ်ကလေးကဘာအာရုံကြည့်လဲဆိုတော့သူ့စေနာစိတ်တွေနဲ့အတူတူရဲ့ဒီယုံနာမှာခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ3ပါးနဲ့အာရုံကြည့်နေတာဒီစိတ်တွေဒီဥပဒနာစိတ်တွေနားလည်လားနားလည်ပါဗျာအဲ့ဒီပရိကံဆိုတဲ့ဇောစိတ်ကလေးကလည်းပဲဥပတိရင်းလို့ခန္ဓာ၅3ချက်ရှိတော့ထုတ်ပြန်ရောနော်မှန်ပါရဲ့ဗျာ၄လုံးရှိပါနောက်3ချက်ပေါ့ဘလူရောဥပဇာနော်မှန်ပါရဲ့ဗျာဥပဇာစိတ်တဲ့ဗမာလေးကတော့ဥပဇာစိတ်ကမဲ့အနည်းရှင်းကလာပြီတဲ့ဒီစိတ်ကလေးပြုံးကြသူ့တဲ့သူနည်းနေရတာပေါ့ကွာနော်မှန်ပါရဲ့ဗျာဒါရင်တော့မှဒီအဲ့ဒီဥပဇာဇောစိတ်ကလေးကဘာအာရုံပြုလဲအနိစ္စဒုက္ခအနတ္တလက္ခဏာ3ပါးအာရုံပြုနေတာပါပဲဒီတော့ဝိပဿနာပွားရကြည့်နေလားကွာပွားရကြည့်ရတာဝိပဿနာပွားရတာလာတော့ဘလို့ပွားနေလဲဆိုတော့ဒီခန္ဓာ၅ပါးပွားလာတယ်မို့လားမှန်ပါရဲ့ဗျာခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တဟောဒီမေဝတိတဲ့ဝင်လာဒီတဲ့ဝင်လာဝင်လာသလနာတော့လည်းခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တဘုံကုပိစိတာလည်းခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တမနောရဝေဇာစိတ်ကလေးလည်းခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တပရိကံဆိုတဲ့ဇောစိတ်ကလေးလည်းခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တဒီဥပဇာဆိုတဲ့စိတ်လုံးလေးပေါ်လာကြတော့ခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တဟုတ်လားမှန်ပါရဲ့ဗျာဒါပေမဲ့ဥပဇာဆိုတဲ့စိတ်လုံးလေးချုပ်ပြီးသွားတော့ဘလူပေါ်လာဆိုတော့အနုလုံးတဲ့အနုလုံးဇောစိတ်ပေါ်လာတယ်နော်မှန်ပါရဲ့ဗျာအဲ့ဒီအနုလုံးဇောစိတ်ကတော့ဘာအာရုံပြုလဲဆိုတော့ခုနလိုပါပဲတဲ့ခန္ဓာ၅ပါးဒီအနိစ္စဒုက္ခအနတ္တဟုတ်လားမှန်ပါရဲ့ဗျာပြီးတော့အနုလုံးနဲ့ဥပတိရဲ့ခန္ဓာ၅ပါးရဲ့ကြီးချုပ်သွားရောဟုတ်လားမှန်ပါရဲ့ဗျာချုပ်သွားပြီးရမှာဂုတ္တရဖူဆိုတဲ့စိတ်ပေါ်လာနော်မှန်ပါရဲ့ဗျာဂုတ္တရဖူဆိုတဲ့စိတ်ပေါ်လာအဲ့ဒီဂုတ္တရဖူစိတ်ကြတော့ခုနလိုယုံနာနဲ့မှသင်္ခါရအနိစ္စဒုက္ခအနတ္တဆိုတဲ့သင်္ခါရအာယုံမပြုတ်ဘူးတဲ့ဒီစိတ်ကြဘာအာယုံပြုသူ့ကြတော့နိဗ္ဗာန်အာယုံပြုသွားပြီတဲ့ဘယ်လိုဖြစ်နော်မှန်ပါရဲ့ဗျာနိဗ္ဗာန်အာယုံပြုသွားပြီဒါနဲ့ဂုတ္တဖူစိတ်လည်းနိဗ္ဗာန်အာယုံပြုပြီးတော့ဥပတိပင်လို့ခဏငယ်3ချက်ရှိတော့ချုပ်သွားဒီလိုချုပ်သွားရောသူ့နောက်ဘာပေါ်လာကြတော့မဲ့ဇောတဲ့ဝယ်မိမဲ့မရတော့ဘူးမဲ့ဇောတစ်ချိန်စောလိုက်နားလည်လားနားလားဘယ်နှလုံးရှိလဲခုနှလုံးပါဟုတ်ကဲ့မှန်ပါရဲ့ဗျာဘုရားကရဏဘုရားကရဏမနောရဝိဇံပရိကံဥပဇံအနုလုံးကုတ္တရဖူဟုတ်လားမှန်ပါရဲ့ဗျာမဲ့ဇောဘယ်လိုရှိလုံးပါဗျာစိတ်လုံးရှိမဲ့ဇောဆိုပါနော်မှန်ပါရဲ့ဗျာအဲ့ဒီမဲ့ဇောလည်းမိဘအာကြည့်တော့မဲ့ဇောလာကြလိုက်မဲ့ဇောဆိုလာပြီးအဲ့ဒီမဲ့ဇောအပြီးလေးကဒါမဲ့ကိစ္စပြီးပြီလို့ခေါ်တယ်မဲ့ဇောဆိုတော့ဒီမဲ့တိကျသွားပြီမဲ့ညာရသွားပြီမဲ့ကိစ္စပြီးပြီမဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီမဲ့ဇောကလည်းတကယ်ရောစောပြီးတော့ဒီလည်းဥပတိစီချုပ်သွားရောလို့သူချုပ်သွားတော့ဘာဖြစ်သူလည်းချုပ်သွားတော့သူ့နောက်နာကဖိုးဇောတဲ့နော်မှန်ပါရဲ့ဗျာဖိုးဇောတဲ့တစ်ချိန်စောတဲ့ပုဂ္ဂိုလ်ရှိတယ်နှစ်ချိန်စောတဲ့ပုဂ္ဂိုလ်ရှိတယ်သုံးချိန်စောတဲ့ပုဂ္ဂိုလ်ရှိတယ်တဲ့ဖိုးဇောကြနားလားတစ်ချိန်နှစ်ချိန်သုံးချိန်စောတတ်ဤဖိုးဇောမှန်ရဲ့ဗျာ
the Jane Delation, who wrote the Jane, take a book alone, take a book at the Jane. No, Mama, a little book at the Jane, and no need a book at the Blue Jane, who wrote, who to Catholic. The Jane against Blue to the Yada and Medium. The Jane was also the Jane was also the Blue was also. Mama, who wrote the Uber TV, the story of Togo. Mama, so Bobby now Bazo so the Peter a Pisok and Azo. No, Mama, I will Pisok and Azo or Sora Bugu, my soda, the Masora Bugu, and Masor Good. Nada, the moon is actually there, and Mania, Punya Yaras, Pisok and Azo, the so Amelo, Teso Amelo, Masuru Good. Pisok and Azo, the Sojine, Bugule, Sora, Masojine, Bugule, Masor. Hula, Mama, Pisok and Azo, Masor Tower, Masora Bugu Tower. Puzo Uba TV and so that they can a Bazo, so like a boy, yeah, boy, so you said it by your. Now, Mama, had a moody chat. You know, if you have a side or a better chat. When I Salana, when would you see that? Manora, Weza, Parika, Ugaza, Anulo, Kudrapu, Bezo, Puzo. Puna, Poem, Simania, Kitty, no, Mama, Yadida, when I Salana, Pungu Sira, Manora, Weza, Parika, Ugaza, Anulo, Kudrapu, Bezo, Puzo. Puzo, Puzo, Mama, Puzo, second of you will always be. She said, I don't know, she got living at Chica, born in each other. Puzo, said we got born a job. It's a big dog, no? Mama, Pugo Jimbola, give out, but about the Pugo, Yaji, Najam. You can't leave Shema. Mama Dagale, Kua, Nale, Gale, and Tedale, Yabi, the Yoda, Kirachi there. Maya, the Kisa, Gilisare. May win a Kama, Gilisare. Matano, in the Tamuzi, don't only Dana, but the May water, the Dindy water, Melodion. No, Mama Raja. Tamazora, Magiza, Midware, Leviba, Madido, no, Mama Raja. Telumia, Talis, Tasalumia. I think I told you that Madri, you may neighbor, I will only hear neighbor. Tavayo, Tamazome Tijara. Adoria, no, Mama Raja. You know, there's a real Coronia. They are Fojara Mure. No go back to my table, we Fojara Mure. They are all taken Nama, Pala, the Melwin, Nile. I could be in a little Adonian. Quatana. Melwina, laying you made the Bama disease with a holy man. You know, I think I have said right. When I can have a child. You know, my Kanava, neither do another to the leg and I do money. 1 year, I'll do it. No, Mama Raja. Don't go be here. You leg and I do money 1 year. Marana was a leg and I do money 1 year. A minute to give on that. Give out. No one will be that you. The Canyon Lanya Quaro is a Priga. So leg and I do my idea. I'll give a 6. Uber, so leg and I do my I'll give you 6. A new loan, so leg and I do my I'll give you 6. No, Mama Raja. Yabi. Here are my good to say. Paro, maybe I'll give you 6. Huh, Mama Raja. Here are my Mezor. Mezor is a Paro. Mezor is a Niban, you and Robert say. No, Mama Raja. Here are my Mezor. Mezor is a Niban, you know, say. Give me a minute in Kula. Come on. Hello, Mama Raja. Here are you, the Megaga, the Mega, the bit of Bonja, or never will go with you. Mama Raja. There are many to the the high line. I can't let another come up to my issue, the Quatan and Quatan.
ဒါမဲ့ဝင်တယ်တရားတက်တယ်တရားကျင့်တယ်လို့ပြည့်ရည်နဲ့အမျိုးကျုံဒါမဲ့နေတဲ့ဥစ္စာဟာဒါတရားကျင့်တာလားမဲ့ညာပူညာရတာလားဟုတ်နိုင်ပါမလားလို့မဲ့ညာပူညာဆိုတာအမတန်ကိုတန်းမြင့်တဲ့အရိယာညာကြီးမဲ့ညာကြီးရသွားတာမေ့တာလုံးကြီးဘာမှမသိဘူးဆိုတာကမောဟအဝိဇ္ဇာခေါ်တယ်နော်မှန်ပါရဲ့ဗျာရောက်တယ်အိတ်ချင်းချင်းအိတ်ကျော်နေတဲ့နိုင်ကြီးနေတဲ့ဆိုကြရင်လည်းဒါမောဟပဲတရားနဲ့တခြားကြီးသေးလုံးလုံးဂရိမေ့တဲ့လုံးမောက်နော်မှန်ပါရဲ့ဗျာတပြည့်အဲ့ဒါရှိတယ်နောက်ဘုရားလိုက်ဖောက်ပါဦးလားမမောက်နိုင်ပါဘူးမောက်နေပါတရားမှရဲ့ဘယ်နဲ့လေးပါတဏှာရောမောက်ပါအေးဟုတ်မှတ်တယ်နော်မှတ်တာတဏှာရောသုံးလို့မဆုံးနော်မှန်ပါရဲ့ဗျာသွားရောတော့တရားရှာတဲ့နေရာမှာမှန်တာမမှန်တာကိုအဓိကထားပြီးသိမှဆိုစုံစမ်းထောက်လန်းမှန်တာဘယ်လိုလုပ်ထောက်လန်းမှာဆိုတော့ကွန်ပါရေးစီကားကွန်ပါလေးကိုကြိုက်ဘာကွန်ပါတော့ဒေသနာကွန်ပါပေါ့ဟုတ်လားမှန်ပါရဲ့ဗျာဘယ်ကဒေသနာတော့ဘုရားကိုယ်တော်ရဲ့ဟောတဲ့ဒေသနာတွေဒီလိုချသင်ကြားကြည့်တလုံးတစ်ပါးတာမရော်သေးပါဘူးဘလူတက်လို့တော့တက်ကြနားလေတဲ့နှုတ်ငုံဆောင်နေတဲ့ပုဂ္ဂိုလ်တွေကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေပိဋကပါရဂူတွေပိဋကဒရပုဂ္ဂိုလ်တွေရလားတကယ်စရောသမတော်ကြီးနော်မှန်ပါရဲ့ဗျာဒီပုဂ္ဂိုလ်ကြီးတွေထိတ်မုတ်ပြီးတော့ရေးသားထားတဲ့အထုံးပြဝိနည်းကြတွေအများကြီးဒီပုဂ္ဂိုလ်ကြီးခေါ်ပြောထားတဲ့ဒေသနာတွေအများကြီးဒီလိုရဲ့အဖြစ်အပျက်အဖြစ်အာသရိယဝါဒပြီးကြကြာကြစုံစမ်းထောက်လန်းကြတယ်ဟုတ်လားမှန်ပါရဲ့ဗျာတော့တို့မွန်ကြီးတော်ကြီးကသူ့ရဲ့ဟောရတာပေးထားတဲ့ဝိပဿနာဝါဒတခါဆိုတော့စောက်ပြီးတဲ့သူများလည်းပေးလို့ကြည့်လိုက်ရသူ့ရဲ့သတိပေးညောင်ကြီးအိတ်ချင်းဖြင့်ဘိန်းကန်းနိုင်ပြီးနိုင်နေတာညမဲ့မပတ်ကြနဲ့ကြွယ်ရိုးနော်မှန်ပါရဲ့ဗျာဟာလည်းပေးတာတွေ့လိုက်ညောင်ကြီးအိတ်ချင်းဖြင့်အဲ့ဒီဘိန်းကန်းနိုင်ပြီးနိုင်နေတဲ့မိဖျော်မှုကိုမဲ့မှတ်မနေကြနဲ့ကြွယ်ရိုးတဲ့သူ့ရဲ့သုံးပါမက်ကပြရမယ်မဟုတ်လားပြရမှာနာမည်ကမက်ညာမဟုတ်လားမှန်ပါရဲ့ဗျာတလင်းနဲ့လင်းနောက်ဆုံးမိဘထိအောင်မြင်လိုက်တဲ့ဝင်းနဲ့လင်းသွားအဖြစ်ကလေးဖြစ်သွားခုတော့ဘုံငိုက်ပြီးကျတော့ခွေးလဲသွားလို့ဖြစ်တယ်ဒါမဲ့နော်မှန်ပါရဲ့ဗျာအဲ့ဒါပုဂ္ဂလဒေတာနေရာရဲ့ဘယ်လိုမှစောင်းပြောတာဟုတ်ပါဘူးဒေသနာနည်းနဲ့ပြောဒါကြောင့်အဖဘုရားကိုယ်တော်တိုင်ဟောသွားတဲ့မုဒ္ဒတရားပြန်ဟောသွားတဲ့ဒေသနာကြီးအသီးသီးနဲ့သင်ကြားရှိတဲ့သားနဲ့မှားကြမလို့ပါဘူးမှားလို့ရှိရင်လည်းလူရင်ပါလို့နွားကြခဲ့တယ်ဆိုတာလည်းမှတ်ထားဟုတ်လားမှန်ပါရဲ့ဗျာဒါကြောင့်ကုံဆုံးရင်တစ်လုံးပြင်ပိုးမှောက်ဘူးနှစ်ပြမှောက်ပါဘူးတရားမှားပြီးတရားမှားပြီးဆိုတော့တပန်တာလေးမှောက်လို့ကိုမပြီးတော့ပြီးအောင်မပြီးတော့ပါဘူးဒီဒါကြောင့်တို့ဘုရားလက်ထက်တော်ကလည်းဘုရားမပေါ်မီရှိခိုးကနေကျေရင်ပြီးတော့သူတို့ဘုရားဝန်ဆောင်ပြီးပွင့်နေကြတယ်မိလိခေါ်တာလားအစိုက်တဲ့ဘုရားလက်ဟောင်းကြီးတွေရဲ့ခေါ်ပြောတဲ့ဒေသနာလေးအဟုတ်မှပြီးနာဂမတ်တဲ့ပုဂ္ဂိုလ်တွေသံဃာမပေါ်တော့သွားချာပေါ့နော်မှန်ပါရဲ့ဗျာခက်တယ်ကွာဝါရဆိုတာတော်ခက်ပုဂ္ဂိုလ်ဆိုတဲ့အရာတွေခက်တာဝါရဆိုတဲ့အရာတွေခက်တာဒီလိုသိလာယူဆိုမှဖြစ်လို့လည်းဒုတိယမရတော့ဘူးဥဒေမီးอ่ะနော်မှန်ပါရဲ့ဗျာအမှားရမှောက်နေပဲဆိုတဲ့ထဲကပြင်ဘူးအဲ့လိုဆိုရတော့ရှိဒါမှရမှောက်နေတာပြင်ဘူးဆိုတာကတော့ဒီညနာမှာကိုနာမှာရှိကိုမောက်ဒီကိုနာမှာရှိဒီလိုမဟုတ်လားမှန်ပါရဲ့ဗျာကိုဆုံးမှာရှိအဲ့ဒါပုဂ္ဂလဒေတာအများကြီးဘယ်လိုမှရည်ရွယ်ချက်မရှိပါဘူးဒေသနာနည်းနဲ့ဒီလိုပြနေတဲ့သဘာဝကိုသိကြတဲ့အတိတ်ပဲရတာလားရှင်းပြနေတာပါလို့နော်မှန်ပါရဲ့ဗျာဒါကြောင့်ဒီကျဥပ္ပဇ္ဇရောဗျာကြီးရေးတာတော့ဘယ်ဝိပဿနာဉာဏ်တန်ပြီးစာကိုပါဠိတော်ကယတာဟဝေမေကောဥပ္ပဇ္ဇတတိတရာတာနဝဋ္ဌာရမဏကတ္တဝနဝဋ္ဌာရမဏကတ္တဝပရိကာမဝဥပ္ပစရံဝအနုလောမဝဥပ္ပဇ္ဇတောနိရောဓိတရောပရကုတ္တရပူညာနိဗ္ဗာန်အာရမဏကတ္တဝကုတ္တရပူညာနာဥပ္ပဇ္ဇတောနိရောဓိတရောပဒံပရိကိယေဝမေကောဥပ္ပဇ္ဇတောနိရောဓိတတ္တဒရောပဒံဖလမေဝဧကဒိတိကတ္တောဖလမေဝဥပ္ပဇ္ဇတောနိရောဓိတရောပရံဘုံနာပါတော်ဟောဒီနာမမရကြအဲ့ဒါခံပြီးတလုံးအတိတ်မပါဘူးဒေသနာကဒီတော့အနဲ့မြန်မာပြန်ထားတာပြေချာကြည့်အခုနကတော့အကျမ်းပြင်းတဲ့ဗမာလိုလျှောက်ကြတဲ့အတိတ်ပဲနဲ့ဟ
how we can change it, you die, you can make go, maybe, obviously, kill it down. The Caribbean and Bonia Atomila Bogo, there will be no window, merely Suyen. Mezo soro me mauti jaro me Suyen. No, Mama Raja. You know how you make all your drada now, dratu can a tanto Wibadana take lady. The Caribbean and Noah, in the other one and the Wibadana take hard. No, Mama Raja. Now, what Taram now? To look at you, Tomari. Aram Kadawa, I will do you. You look like Doma, I'll do that. Bonana, one hour, no, Mama Raja. Hello, look like Doma, I'll do the Tigre, and let you name Madagan, the Bonas and the Tibaramola. Hilaja. Now, who is the Tibaramola? Hilaja. Now, Manora was not Tibamola. Hilaja. Tibara. Brika Mawa, Brika, sausage, the God. Oh. Manora was not give you a Brika sausage bola. No, Mama Raja. You already argue you. You can look like the one I'll give you. Mama Raja. Hola, Mama Raja. You said they do the Iron Bola. You said they do the Iron. We got when we were going to say one time, you got done. Metal when I be one of them outside the mode when I be Prika Mawa, Prika City, the Uzara City. The Prika City, the look like the one I'll give you. See me, Madagan, the Uva TV, and I think it's the beer one. Now, believe when I will. Uza Wella, no? Mama Raja. Uza went on the Uza I'll do the draw. You can never look at Duma, I'll do. Hola, Mama Raja. I'll do the direct one and Wella. You got you are. Did you idea Pawi? No, Mama Raja. You better say that. Now they got a new loan to the sick leave when I don't know. You live Valley. You can never look at Duma, I'll do. Mama Raja. I knew it was a real Uba TV and can I bring a village told one. Do not believe all of it. Good repute. Now, Mama Raja, Nibana, Aramana Gadwa, I'll give you. Good repute, Yana, good repute, Yana, good repute, Yana, the other video appear, little to be told. Or neighbor, I'll give you the blue got a good repute, Yana, Pola, Babi. Mama Raja. You know, Uba TV is so dry. So that I believe all of you don't have thought about the maid, no? Mama Raja. Thought about the maid of the Gua. Oh, the video and needles a bee. Thought about the maid, the Kinky like yours. She'll be so good. Nada. And I may have all. Nada. May have all the may have then. Me alone is being a Yagalaka, Yakam, no? Mama Raja. I will not be a Pogula. Eh, Dada. Message clearly, either to coming at those kilos, children, who's going. Who's ever, no? Mama Raja. Now, it got TV cut on Palamua, obviously, what news it be. It got TV cut on the James McCain, Lonely Shadow, Palamua, Posegula, Ozura, little to be told. Pose all the James McCain, Lonely Shaw, Bido, so like your. And it pose all a Toby or Probogula, Tio, Probogula, not about the Probogo. Never marry yai. They didn't Poguma, no? Mama Raja. Not about the Pogogo, Pogogo, Tiawai. I pose also with the Batu, the pose of the bones, they said to Barabo, says that you do. Flamola, Mama Raja. Saya Roja, Sayu Bali, and the Yoganatala, Yeraji, and the highway, it can be a senior. May God message the obviously killed and Ratu kind of. Santo Wupatana Sabi, Wutaramana, now Wutaramana, Lekana is so much of the Iongo, Tadawa, Iongi, Rikama, Brika, Sausage Liga, Uzara, Sausage Liga, and Nulama, and Nulu Sausage Liga. Obviously, you appear news to be told, the opera, Tuma, now, night, Nibana, Nibango, Aram, Tadawa, Iongi, Godrabunyana, the obviously you appear news to be told. The opera Tuma now, like, the same value make God, what about the message, obviously the appeal, little to be told. Tata to message to Atman, the opera Tuma now, like, Tata to message to Atman, Nibango, I'll give you. Alamua, Posegi, Dale, Ega, DB, cut though, the James McCain, soldiers of Posegi, obviously the appeal, little to be told. The opera to process to give him now, night. Going up by door, going to say, Javi, 40. Say it, Kaya, a Kaya.
နော် မှန်ပါရဲ့ဗျာ အဲ့ဒါမဲ့ဝင်တဲ့ခံမဲ့အတိတ်တွေကလည်းအဲ့ဒီထဲမှာပြေးလို့တော်တော်လေးရှင်းလင်းပေးအောင်ဒါကြတဲ့ဒုလူကြီးခုကြတော့လက်ဝတ်ကြီးကြဖို့လေးအကြမ်းမြင့်ပတ်စမ်းတို့မျက်စိတို့နားတို့နှာခေါင်းတို့ကြားတို့ကိုယ်တို့ငါဝတ်ကြီးတင်ပြီးကြပြီးသားနော် မှန်ပါရဲ့ဗျာ သက္ကုတ္တရဝတ္တိကချတာပေးလားအတိဒဘုံကဘယ်နဲ့လောက်ချအတိဒဘုံဒီကဝင်ပြီးတော့အရင်တော့ပြင်ထားတာအရင်တော့ပြင်ထားတာ ဘုရားကနာ ဟုတ်ပြီ ဘုံဥပ္ပိကတာ ဟုတ်ပြီပြင်ထားတာ ဒီကရဝင်က ဟုတ်ပြီသက္ကု သက္ကုဝင်ရင် ဟုတ်ပြီတံပိတ်တံပိတ်တံပိတ်အေးဟုတ်ပြီတံပိတ်ဆိုင် နာမီရဏ ဟုတ်ပြီ ဘုဒ္ဓ ဟုတ်ပြီ သောခုနှစ်ကြိမ် ဟုတ်ပြီ သရဟိုနှစ်ကြိမ် အဲမှန်ပြီ နာမီရဗျာ အဲ့လိုပဲနော် မှန်ပါရဲ့ဗျာ အဲ့တော့မျက်စိမြင်တဲ့ဝိတ္တိနော် မှန်ပါရဲ့ဗျာ အခုတော့မဲဝိတ္တိခေါ်ဝိပဿနာစိတ်နဲ့တွားတဲ့ဝိတ္တိနော် မှန်ပါရဲ့ဗျာ ဒီလိုဒီလိုပဲဒါရဘာအသေးအမသိပြီးတော့အဲ့ဒီလိုပဲအရင်တော့လည်းမျက်စိဝင်နေမျက်စိမြင်တော့မြင်မဲ့ကြလို့ရှိရင်စက္ကုပ္ပဒါနာကြီးပါနဲ့တက်လိုက်တယ်တက်လိုက်တော့ဗာပြည့်သွားတော့ဘွန်စိတ်လေးကြီးတုံလို့သွားလွန်သွားတယ်ပထမဘွန်လေးဒီဒိဋ္ဌဘွန်ခေါ်ကြီးဒုတိယဘွန်လေးကလှုပ်သွားတယ်ဘွန်ကသနာခေါ်ကြီးတတိယဘွန်ကျတော့ပြတ်သွားတယ်ဘွန်ကုပိကရာခေါ်ကြီးပြီးတော့ဗာတော့ပိစရောဝိဇ္ဇစိတ်ပေါ်လာကြီးဗာလိုက်တာတွေငါတို့တာဆင်ញလို့စိတ်ပြီးတော့သူ့နောက်ဗာတော့စက္ကုနေစိတ်မြင်စိတ်ကလေးပေါ်ဘယ်လိုမလား မှန်ပါရဲ့ဗျာ ဒီတိုင်းသွားတာပါဒီပြီးတော့လက်ဝတိလေးကိုရေမော်နဲ့ဖြည်းဖြည်းချင်းရှိအောင်အဲ့ဒါလေးမှပြီးတော့မှတ်ပြီးတော့ပြတ်သားသားလေးရှိအောင်လဲထပ်အောင်လဲကိုယ်ကြကိုအိမ်ကြတော့ထပ်ပြီးအချင်းချင်းပေါ်စက်ကူလေးပေါ်ပြည့်သို့ဘုံနဲ့ဒီပဇတ်နဲ့ပြည့်ကြပြီဘုံငါဆလနာဘုံကုပိစီရာမနောဒရဝေဇံပရိကံဥပဇာအနုလောကုတ္တရဖူမေဇောဖူဇော၃ကြိမ်အများဆုံးထားတယ်ဖူဇော၃ကြိမ်ထို့နောက်ဘဝဖြစ်တဲ့ကြည့်ဖြစ်ဘုရားကရဏစာယူလို့ချင်း39ချက်မြောက်ဟောဘဝဖြစ်ပြီလားနော် မှန်ပါရဲ့ဗျာ ဒီဒီ39လုံးရှိအောင်ဟုတ်လား 19လုံးပါ အေးဒီတော့တို့ဖူဇော၃ကြိမ်ဘုရားကရဏလေးရဖူဇော၃ကြိမ်နဲ့ကြာကြတယ်ဘယ်လောက်ရှိဘဝငါကရဏဘုံကုပိစရမနောရဝေဇံပရိကံဥပဇာအနုလောကုတ္တရဖူမေဇောဖူဇော၃ကြိမ်ဆိုတော့7ကြိမ်ရှိနော် မှန်ပါရဲ့ဗျာ 7ကြိမ်ဆိုတော့19ကြိမ်ပြည့်ဘယ်လောက်လို့6ကြိမ်လို့ 6ကြိမ်လိုပါရဲ့ 6ကြိမ်လို့ဘဝင်6လုံးထည့်လိုက်ပေါ့ဟုတ်ပါဟုတ်လား မှန်ပါရဲ့ဗျာ ဘဝင်ဆိုတော့19ကြိမ်ပါလား ကြိုက်ပါပါ အေးအဲ့ဒီပတ္တမညဘဝင်ကြရဥပခဏအဲ့ဘင်ခဏကြားမှာဒီလောကီထုတ်တယ်လို့ဒီဆိုကနော် မှန်ပါရဲ့ဗျာ ဝိတုဆိုတာ39ချက်ပြည့်အောင်သွားကြဒါနောက်ကဘဝင်6လုံးကတော့39ချက်မပြည့်လို့ဖြည့်ကြည့်တဲ့ဘဝင်6လုံးနော် မှန်ပါရဲ့ဗျာ ဒီလိုဒီကစားသွားဘဝင်ကစလန္နာဘဝင်ကုပိစေတာမနောရဝေဇံပရိကံဥပဇာအနုလောကုတ္တရဖူမေဇောဖူဇော၃ကြိမ်ဘော6ကြိမ်တက်ကြ ကြိုက်ပါရဲ့ဗျာ ဟာနော်ဘုရားကလနာ ဘုရားကရဏ ဘုံကုပိစေတာ ဘုံဥပ္ပိကတာ မနောရဝေဇံပရိကံဥပဇာမကန်နဲ့ဥပဇာ ဥပဇာအနုလောကုတ္တရဖူမေဇောဖူဇော၃ကြိမ်ဘဝင် ဘုံ6ကြိမ် အေးဟုတ်ပြီလက်ဆက်လေးလား ဘုရားကရဏ ဟုတ်ပြီ ဘုံဥပ္ပိကတာ ဟုတ်ပြီမနောရ မနောရဏ ဝိဇ္ဇာ မနောရဏဝိဇ္ဇာ ပရိကံ ပရိကံ ဥပဇာဥပဇာ ဥပဇာ အနုလော လူလုံးမေဇော ဟောကုတ္တရဖူ ဥတရဝီ မေဇော မေဇော ဖူဇော၃ကြိမ် ဥဇာ3ကြိမ် ဘဝ6ကြိမ် ဘုံ6ကြိမ် ဖတ်ချက် ဘုရားကရဏဘုံဥပ္ပိကတာမနောရဏဝိဇ္ဇာ ပရိကံ ပရိကံဥဇာ အနုလော လူလုံး ကုတ္တရဖူ ဥတရဝီ မေဇော မေဇော မေဇောဟုတ်ပြီမေဇော မေဇော ဖူဇော၃ကြိ ဥ မ် ဇာ3ကြိမ် ဘဝဘုံ 6 6ကြိမ် မေဘဝ6ကြိမ်လို့ထည့်မယ်ဆိုရင်ဘဝဖြစ်တဲ့ကြိမ်ဖြစ်ဒီလိုလောက်နော် မှန်ပါရဲ့ဗျာ ဒါကညဝါသံလေးပါလိပါတာဟုတ်ကညဝါလေးကလေးဆိုတော့ဒလို့ဆိုတာဘယ်လိုဘဝ6ကြိမ်နဲ့9ကြိမ်နဲ့ပြောနေတော့နော် မှန်ပါရဲ့ဗျာ လုံရင်လို့ပြောပြီးတော့လုံရင်တော့လေးပြောပြီးချပြီးတော့ဘဝင်ဖြစ်တဲ့ဒီဖြစ်လူညဖြစ်ပေါ်သူလူလားဘယ်လိုမလား မှန်ပါရဲ့ဗျာ ဒီလိုရချဝိတိလေးဆိုပြီးဒီလိုဆိုဘဝင်ကသလနာဘဝင်ကုတိစေတာမနောရဝေဇံပရိကံဥပဇာအနုလောကုတ္တရဖူမေဇောဖူဇော၃ကြိမ်ဘဝင်ဖြစ်တဲ့ဒီဖြစ်နားလေ မှန်ပါ ဟာဆိုဘ ဘု ဝင် ရား က ကရဏ ဘုံဒီက ဘုံဥပ္ပိကတာမနောရဏဝိဇ္ဇာ ပရိကံ ပရိကံဥပဇာ အနုလော အနုလော ကုတ္တရဖူမေဇော၃ကြိ မေ မ် ဇော မေဇောဖူဇော၃ကြိမ် ဘုံရှိတဲ့ကြိမ် ဘယ်လို
ဝင်ဖြစ်တဲ့ဖြစ်အဲ့လိုပါဒါမလို့ပြတော့တော့ကိုဘုရားကရဏသဝနာကရဏဘုံကိုကြည့်သေးတာမနောရဝိဇ္ဇာပရိက္ခာဥပဇာအနုလောဝတ္တရဘူးနေဇောပူဇောတုံးရင်ဘဝင်ဖြစ်တဲ့ဖြစ်ဟုတ်ကဲ့ဆိုဘုံကရဏဘုံကိုကြည့်သေးတာမနောရဝိဇ္ဇာပရိက္ခာဥပဇာအနုလောဝတ္တရဘူးနေဇောပူဇောတုံးရင်ဘဝင်ဖြစ်တဲ့ဖြစ်ဖြစ်တဲ့ဖြစ်မှန်ပြီမှန်ပါပြီအဲ့ဒါလေးချက်အောင်လို့ကြံ့ရချက်အောင်လို့ဒီထဲမှာအတူတူအများကြီးပြောကြတယ်လဲလဲပတ်ပတ်လေးကြည့်လားဒါလည်းခုနအကျမ်းမြင့်လေးလည်းမှတ်တာဖတ်ပြောမယ်ဆက်ရပါပြီလားဆက်ရပါပြီဘုရားဆလနာဘဝင်လှုပ်သွားတယ်နော်မှန်ပါရဲ့ကြာဒါကြီးလို့ယောဂဝိရပုဂ္ဂိုလ်ကသင်္ခါရိပ္ပဆံဉာဏ်ကိုဆင့်ကမနေမနာမိဖို့ယောက်ျားသမားလို့ပွားများအားထုတ်ကြတော့ဒီနေရာဘာဖြစ်ကြလဲဆိုတော့ဒီအာယုကတော်တော်ကြီးပြင်းထန်လာတယ်ဆန္ဒတက်ကနော်မှန်ပါရဲ့ကြာပြင်းထန်လာတော့ဒီအာယုရဲ့ဓာတ်ကြောင့်အရိယဝိသီမှာပြီးဖြစ်နေတဲ့ဘောစိတ်ကြီးကလှုပ်သွားလို့ဘုံကဆလနာဒိင်ဖြစ်လိုက်တယ်ဒါလည်းမှန်ပါရဲ့ကြာဒါဘုံကဆလနာဖြစ်နေတဲ့အာယုဒီဘာအာယုလဲဆိုလို့ရှိရင်ကိုခန္ဓာ၅ပါးကိုလက္ခဏာရေးသုံးပါးနဲ့အာယုကြည့်နေတာပါပဲဒီလိုဟုတ်လားမှန်ပါရဲ့ကြာဒီဘုံကဆလနာစိတ်လေးလည်းဥပတိရင်လို့ခဏငယ်သုံးချက်ရှိလဲထုတ်သွားတယ်ဘုံကုတ္တိစီတာနောက်ဘုံစိတ်တလုံးပေါ်လာပြန်တယ်နော်မှန်ပါရဲ့ကြာဒီဘုံကုတ္တိစီတာရှိတဲ့စိတ်ကလည်းပဲဒီလက္ခဏာရေးသုံးပါးအာယုကြည့်ရသားပါပဲဟုတ်လားမှန်ပါရဲ့ကြာဘုံကုတ္တိစီတာလည်းဥပတိရင်ရှိလို့လဲထုတ်သွားရောပရိက္ခာဆိုတဲ့စိတ်ပေါ်လာရောတဲ့နော်မှန်ပါရဲ့ကြာအဲ့ဒီပရိက္ခာဆိုတဲ့စိတ်ကလည်းပဲဘယ်အာရုံပြုနေလဲဆိုတော့ဒီလက္ခဏာရေးသုံးစုံပဲအာရုံပြုနေပါတယ်တဲ့ဒီနဲ့ဥပတိရင်ရှိလို့ထုတ်သွားပြန်ရောတဲ့သူ့နောက်မှာဥပဇာဆိုတဲ့စိတ်ပေါ်လာပြန်ပါတယ်အဲ့ဒီဥပဇာဆိုတဲ့စိတ်ကလည်းဒီလက္ခဏာရေးသုံးစုံအာရုံပြုရတာပါပဲနော်မှန်ပါရဲ့ကြာဒီဥပဇာဆိုတဲ့စိတ်လည်းထုတ်သွားရောအနုလုံဆိုတဲ့စိတ်လည်းပေါ်လာပါရောတဲ့အဲ့ဒီအနုလုံဆိုတဲ့စိတ်ကလည်းလက္ခဏာရေးသုံးစုံကိုပဲအာရုံပြုရတာပါပဲဒီလိုမဟုတ်လားမှန်ပါရဲ့ကြာဒီတော့မှအနုလုံဥပတိရင်လို့ခဏငယ်သုံးချက်ရှိလို့လဲထုတ်ပြီးသွားရောသူ့နောက်ကုတ္တဘူစိတ်ပေါ်လာပြီတဲ့ကုတ္တဘူညာနော်မှန်ပါရဲ့ကြာသူ့ကြတော့သူ့စိတ်နာဟာတွေလို့လက္ခဏာရေးသုံးစုံအာရုံမပြုတော့ဘူးတဲ့နိဗ္ဗာန်အာရုံပြုပြီတဲ့ကြောင်းပါဘူးနော်မှန်ပါရဲ့ကြာအာရုံကြောင်းပါသူလည်းနိဗ္ဗာန်အာရုံပြုပြီးတော့ဥပတိရင်လို့ခဏငယ်သုံးချက်ရှိတော့ပြည့်သွားထုတ်သွားရောသူထုတ်သွားမှမေဇောကြတယ်မေဇောမဝတိရောက်မေဇောကြလာတယ်တဲ့မေဇောဖြစ်လာတယ်တဲ့မစိတ်နော်မှန်ပါရဲ့ကြာအဲ့ဒီမစိတ်ကလည်းဥပတိရင်လို့ခဏငယ်သုံးချက်ရှိတော့ထုတ်သွားရောတဲ့သူထုတ်သွားပြီးတဲ့နောက်ခူဇောဆိုပြီးတော့တစ်ကြိမ်နှစ်ကြိမ်သုံးကြိမ်ဖြစ်လာတယ်ဟုတ်လားမှန်ပါရဲ့ကြာအဲ့ဒီခူဇောတစ်ကြိမ်နှစ်ကြိမ်သုံးကြိမ်လည်းဖြစ်ပြီးရောခူပုဂ္ဂိုလ်လည်းဖြစ်သွားရောတဲ့လက်ပုဂ္ဂိုလ်ကတော့အခိုက်အတန့်လေးခေါ်လိုက်တယ်နော်မှန်ပါရဲ့ကြာလက်ပုဂ္ဂိုလ်ကတော့ရပ်နေလို့ဖြစ်ပါမလားမဖြစ်ပါဘူးကြာကျေးဇူးအဲ့ဒါလေးသေချာမှတ်ကြနော်အဲ့ဒါလေးသေချာမှတ်ကြလက်ပုဂ္ဂိုလ်အနေအားဖြင့်လက်ပုဂ္ဂိုလ်အနေအားဖြင့်ပူဇင်တန်းကျင်ပါတယ်ပူဇော်ခြင်းပါတယ်စိတ်ခိုးခြင်းပါတယ်ကိုးကွယ်ခြင်းပါတယ်လို့အရိယပုဂ္ဂိုလ်တစ်ပါးကရှားကြည့်လို့ရှိရင်ရကောင်းမှာမလားရကောင်းပါဘူးကြာဒါကြီးလို့မရကောင်းလဲဆိုတော့လက်ပုဂ္ဂိုလ်ရဲ့မျက်ခဏမှာမျက်ဟာရှားရှင်လင်းလို့ဆိုတာပြီးပြီးတော့နေနိုင်တဲ့အချိန်ကာလမရကောင်းနော်မှန်ပါရဲ့ကြာမေကောတကေယဥပ္ပဇ္ဇိတမိရိတိဆိုတဲ့မက်ကတကယ်စောပြီးထုတ်ကြတယ်မို့လားထုတ်ကြပါလားကြာဒါမက်တကယ်စောရဆိုတဲ့ဇောစိတ်ကလေးကအိမ်တော်ရှင်းနေတာအဲ့ဒီဒါလေးပဲရှိတဲ့နောက်ကမက်ဒီချိန်နဲ့ဖြစ်လိုက်တာဒါကြောင့်ဒီမက်ပုဂ္ဂိုလ်အနေအားဖြင့်သောတပတ္တိမက်ပုဂ္ဂိုလ်အနေအားဖြင့်ငါကိုးကွယ်ခြင်းလှကြည့်ရဲ့သိကခြင်းလှကြည့်ဆိုလို့ရှားလို့ရအောင်လားမရပါဘူးကြာဘယ်တော့မရလက်စောတကယ်စောပြီးရောအားရပါဘူးခူဇောရပါခူဇောရပါနားလေနားလားဒါရတဲ့ပုဂ္ဂိုလ်နေရာပြည့်ရပြတာအရိယပုဂ္ဂိုလ်7ပါးသောတပတ္တိမဲ့ပုဂ္ဂိုလ်သောတပတ္တိဖူပုဂ္ဂိုလ်သိမလားမှန်ပါရဲ့ကြာဟေးပြီးတော့မှတဂရဂါယိမဲ့ပုဂ္ဂိုလ်တရာယိဖူပုဂ္ဂိုလ်အနာဂါယိမဲ့ပုဂ္ဂိုလ်အနာဂါယိဖူပုဂ္ဂိုလ်အရဟတမဲ့ပုဂ္ဂိုလ်အရဟတဖူပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်၄ပါးဖူပုဂ္ဂိုလ်၄ပါးလို့ပုဂ္ဂိုလ်အယူတဲ့နဲ့အရိယပုဂ္ဂိုလ်7ပါးလို့ခေါ်တာမဟုတ်လားခေါ်တာပါကြာအဲ့ဒီအရိယပုဂ္ဂိုလ်7ပါးစုံစုံညီညီနဲ့လိုပါတယ်ကိုယ်ကိုစီးကပ်လိုပါတယ်စိတ်ကိုပူဇော်လိုပါတယ်ဆိုလို့ကြားနေပါလားလာနေပါဘူး
ထိုပုဂ္ဂိုလ်လေးကတော့ရမှာပေါ့နော် မှန်ပါရဲ့ဗျာ ဘယ်ပုဂ္ဂိုလ်လေးရရမှာလား မရပါဘူးဗျာ မှတ်တယ်နော်အရိယပုဂ္ဂိုလ်7ပါးအနေအချင်းပြီးခြင်းတန်းခြင်းပူဇော်ခြင်းနဲ့ရှိခိုးခြင်းနဲ့ဆိုပြီးတဲ့ထိုပုဂ္ဂိုလ်အနေအချင်းထိုပုဂ္ဂိုလ်၄ပါးနဲ့တွေ့ကြမယ်ကြုံကြမယ်မဲ့ပုဂ္ဂိုလ်အနေအချင်းမတွေ့ကောင်းမကြုံကောင်းဘူးဘာလို့မဲ့ဆုံးဟာတစ်ချက်သာဆိုလိုက်တယ်တဲ့မဲ့ပုဂ္ဂိုလ်အဖြစ်နဲ့မဲ့ဆုံးလေးလွန်သွားတဲ့နောက်ပိုင်းကိုထိုပုဂ္ဂိုလ်သာဖြစ်သွားတာမဲ့ဆုံးပြီးပူဇော်ဆက်လာတော့ဥပတိလေးဆက်သွားဒါကြောင့်အရိယပုဂ္ဂိုလ်7ပါးလုံးအနေအချင်းကိုယ်ကိုသိကခြင်းနဲ့ဆိုပြီးတော့မဖြစ်ကောင်းမရကောင်းဘူးဟုတ်ကလား မှန်ပါရဲ့ဗျာ ဒါရတဲ့အရိယပုဂ္ဂိုလ်7ပါးအားဒီနိုင်လူတန်းနဲ့အလူကုတို့ကြီးအများကြီးရှိလား ရှိပါရဲ့ဗျာ သိခိုးတဲ့နေရာနဲ့ဒီလိုပဲအရိယပုဂ္ဂိုလ်7ပါးသံဃာယရနာကြတော့နော် မှန်ပါရဲ့ဗျာ လက်လေးတန်းဖိုးလေးတန်း7တန်းသင်္ဘောအရိယသံဃာတော်အရှင်မြတ်ကိုပူဇော်ပြီးပူဇော်ပါ၏သိခိုးတော့နော် မှန်ပါရဲ့ဗျာ လက်ပုဂ္ဂိုလ်4တန်းကသိခိုးခံနေတဲ့အချိန်ရောက်ရလား မရပါဘူးဗျာ ဒီမဂ္ဂရရတဲ့ခဏလေးပြီးကြတယ်မဟုတ်လား မှန်ပါရဲ့ဗျာ အရိယပုဂ္ဂိုလ်ကြီးမှန်းပြီးတော့လူတန်းနဲ့အလူတန်းသားတွေလည်းအများကြီးရှိကြ၏ဒီလား ရှိပါရဲ့ဗျာ ဒီတရားမကြီးတော့တို့အရာထဲမှာဘုရားကိုကြီးဆုံးကတ်တော်မူရဲဆိုတာဘုရားကိုကြီးသိလား ရှိပါရဲ့ ဒီတော့ကြဘုရားကိုကြီးကဒီတော့ကြလား မရဘူးဗျာ ဒီပါလားကွာတောင်တော့ကကိုရောမြတ်2ပါးနောက်ကျောင်းက2ပါးဟိုတော့က2ပါးပေါင်းတော့9ပါးဒီကျင်းပြီလား မရှိပါဘူး ဘုရားကိုကြီးဆိုတာဒေသာကြီးအခုနကလည်းမဂ္ဂကိုလေးကဖိုးလေအရိယပုဂ္ဂိုလ်ရှိအောင်တယ်လား ပြပါပါဗျာ ဒီတော့မှလက်ဆက်ရကုရမကြီးတစ်ပါးဖြစ်သလား ကိုရပါဗျာ ဟေးအဲ့ဒါဘုရားကိုကြီးခေါ်တယ်ကိုကြီးကလုံးကိုမျိုးလုံးဘုရားကြီးရဲ့တဲ့ကိုရင်အရိယဘုရားတွေပါနော် မှန်ပါရဲ့ဗျာ ဟိုတို့ကုရမကြီးကသမ္မာသမ္ဗုဒ္ဓဘုရားခေါ်အဲ့ဒါသမ္မာသမ္ဗုဒ္ဓတွေပိစိကဗုဒ္ဓတွေဒီတော့မှတာဝကဗုဒ္ဓတွေပိဋကဗုဒ္ဓတွေအနိဗုဒ္ဓတွေဆိုတာဗုဒ္ဓ၅မျိုးလုံးရှိတယ်ကိုနော် မှန်ပါရဲ့ဗျာ အဲ့ဒါဗုဒ္ဓရဲ့တဲ့ရင်ဒါတာဝကဗုဒ္ဓတွေပဲအရိယပုဂ္ဂိုလ်ဖြစ်ပြီးသက္ကတာကမဟာသာဗုဒ္ဓကအစာရတဲ့အရိယပုဂ္ဂိုလ်ဒါမဲ့ပုဂ္ဂိုလ်၄ပါးဘုရားရဲ့ပေါင်းတော့အရိယပုဂ္ဂိုလ်7ပါးအဲ့ဒါကဘုရားရှိရှိနေရောနော် မှန်ပါရဲ့ဗျာ ဒီတော့မှတိုက်တဲ့ရှင်nhânတော်အစ်ရတော်မူတဲ့လက်ဆက်ရကုရမကြီးကတကားထည့်လိုက်တော့ဘုရားဗုဒ္ဓမရှိ ကိုရပါ ဟေးအဲ့ဒီကိုးပါးကိုကြည်ရပြီးတော့ခွန်လူတန်းနာကိုဘုရားကိုကြီးကတ်တယ်လို့ခေါ်တယ်နော် မှန်ပါရဲ့ဗျာ ဒါရအခုတော့ဒီလိုပေါ့အခုကအဲဒီအရိယပုဂ္ဂိုလ်ထည့်ပြီးတော့ဘုရားကိုကြီးရှိအောင်အများဆုံးအရိယပုဂ္ဂိုလ်တွေဘုရားမှုရှိတဲ့အရိယပုဂ္ဂိုလ်တွေဆုံးကလို့ဘုရားကိုကြီးကတ်တယ်လို့ခေါ်တယ်ဒါတော့နောက်ပိုင်းကျတော့ကိုကြီးကျန်တဲ့ဆယ်လေလူကြီးတွေသူတို့ကတော့အမိနာမတက်လာစမောက်ကလန်ကူရောမြတ်တို့ရှင်သာရိပုတ္တရာတို့ရှင်အနုရုဒ္ဓတို့နော် မှန်ပါရဲ့ဗျာ ဥပါလိတို့ကိုကြီးကျန်များအဲ့လိုအမိနာမတွေတက်ပြီးတော့သင်လာတော့ဒါတွေဒါပြည့်လာကြတော့ပုဂ္ဂလိကဒီမဂ္ဂတိပါလာဗျာနော် မှန်ပါရဲ့ဗျာ အမှန်ကတော့အရိယပုဂ္ဂိုလ်7ပါးဒီမှန်ထားပြီးသားဒါဘုရားရှိရှိနေမြတ်စွာဘုရားကိုရမဆက်ရှိကိုကြီးအဲ့ဒီစီကံတော်မူရဲ့နေရာမှာကောင်းတယ်ကောင်းပြီတန်ခါတောင်းတဲ့မြတ်စွာဘုရားကိုရမကြီးချမ်းသာအရိယပုဂ္ဂိုလ်7ပါးတွေကဘယ်ပုဂ္ဂိုလ်လေးကထိုပုဂ္ဂိုလ်လေးကလူကြอยู่အရိယပုဂ္ဂိုလ်စီကြဆိုတော့ဘယ်ပုဂ္ဂိုလ်လေးကလူကြည့်ရလားဟာ မရှိတော့ပါဘူးဗျာ ရှိရစီရနော် မှန်ပါရဲ့ဗျာ လက်စိတ်တခဏတစ်ချက်ကလေးတွေရရတယ်မို့လား တခဏလေးရပါတယ်ဗျာ တခဏလေးရတာမဲ့ပုဂ္ဂိုလ်အနေအချင်းကြားမရရ မရပါဘူးဗျာ ရအောင်ကိုယ်ကိုယ်လေးပြီးကြကြတယ်မတည်မြကာလပါလို့ဒါတော့ဟုတ်ဒါကိုယ်ကိုယ်လေးပါလေပြီးကြတယ်ဘာကြောင့်မဲ့ပုဂ္ဂိုလ်လေးပါထည့်ပြီးနေလဲဆိုတော့မဲ့ပုဂ္ဂိုလ်ကမရှိတဲ့ဒီလိုမဟုတ်ဘူးလက်ရစေခဏအထောက်တန်လေးကိုကြီးရပြီးတော့အမြင့်ပြရအချင်းသတ်မှတ်ထားတဲ့ဒီပြင်းမီးလို့ခေါ်တယ်ဒီရတဲ့ပုဂ္ဂိုလ်လည်းအာရုံဒီတဲ့ခဏထိုလက်ရစေခဏအထောက်တန်လေးရတယ်အမြင်နာမပညာကိုအာရုံကြည့်ရတယ်တဲ့နော် မှန်ပါရဲ့ဗျာ လက်ကြိုးရရကောင်းလေလား မရတော့ပါဘူးဗျာ လက်နော် မှန်ပါရဲ့ဗျာ ကိုဆိုတာမဲ့ရိုက်မှရတာတဲ့ဒါကြောင့်ဒီမဲ့ရစေလက်စိတ်တစ်ပတ်ကလေးဖြစ်စေခဏကလက်ပုတ်ကိုခေါ်လိုက်တယ်ဒီချိန်ကြီးနော် မှန်ပါရဲ့ဗျာ ဒါကြောင့်အဲ့ဒီအချိန်လေးကိုညီမှန်းပြီးတော့လက်ပုတ်ကိုလေးပါလို့သူထည့်ဟုတ်လား မှန်ပါရဲ့ဗျာ ပြီးတော့မှထိုပုတ်ကိုအဖြစ်နဲ့လာပြီးတော့ထိုပုတ်ကိုလေးပေါင်းတော့အရိယပုဂ္ဂိုလ်7ပါးအဲ့ဒီအရိယပုဂ္ဂိုလ်7ပါးရဲ့မြတ်စွာဘုရားကိုယ်တော်ကပေါင်းလိုက်တော့အားလုံးဘုရားတူးစီတဲ့ဘုရားကြီးပါပဲသမဏဗုဒ္ဓပိစိကဗုဒ္ဓသာဝကဗုဒ္ဓတိတ္တဗုဒ္ဓအနုဗုဒ္ဓနော် မှန်ပါရဲ့ဗျာ ဗုဒ္ဓဆိုတာဘုရားဟောဘုရားကြီးပါပဲဘုရားအကြီးနဲ့ကြွားသွားတော့အဲဒါကြောင့်ဘုရားကိုကြီးတတ်တော်မူတဲ့နေရာလည်းပဲဘုပုဂ္ဂိုလ်တွေကလှူဒန်းတဲ့ကြာလို့ရှိရင်
Lingaji Maya Zetana, a tight down your yellow, and you never think I will argue to die.